အားလုံးမင်္ဂလာပါရှင်အခု cognitive development အကြောင်းကိုပြောပြမှာဖြစ်ပါတယ် cognitive development ဆိုတာတော့ဘာလဲဆိုရင်စဉ်းစားခြင်းနဲ့ဆင်ခြင်ခြင်းတွေဖြစ်ပေါ်လာတာเนาะဖွံ့ဖြိုးလာတာဖြစ်ပါတယ် so cognitive development ဆင်းမှာဘာပါလဲဆိုတော့ reasoning ဆင်ခြင်စဉ်းစားခြင်းတွေပါတယ် intelligence ဆိုခေါ်တဲ့ဉာဏ်ရည်ဉာဏ်သွေးတွေဖွံ့ဖြိုးလာတာပါတယ် language လို့ခေါ်တဲ့ဘာသာစကားတွေဖွံ့ဖြိုးလာတာပါတယ် and then memory လို့ခေါ်တဲ့မှတ်ဉာဏ်တွေဖြစ်ပေါ်လာတာပါပါတယ်ဒါကြောင့် cognitive development ဟာ the development of the ability to think and reason စဉ်းစားခြင်းနဲ့ဆင်ခြင်ခြင်းတွေဖွံ့ဖြိုးလာတာဟာ cognitive မြန်မာလိုတော့သိမှုဖွံ့ဖြိုးခြင်းလို့ဆိုပါတယ်ဆိုတော့ဒီအဆင့်ဟာနည်းနည်းအဆင့်မြင့်သွားတာပေါ့နော်ခလေးဟာအသက်16နှစ်လရောက်တဲ့အခါမှာเนาะ16နှစ်လရောက်တဲ့အခါမှာဒီအဆင့်စတင်ခဲ့ပါတယ်ဆိုတော့ခလေးဟာသူနဲ့အတူကစားတဲ့အရာဝတ္ထုတွေအယုတ်တွေဒါမှမဟုတ်သူမိဘတွေပြောတဲ့စကားတွေเนาะကြားတဲ့အသံတွေအကုန်လုံးဒါမှမဟုတ်သူကြည့်တဲ့ TV တွေဘယ်ဟာပဲဖြစ်ဖြစ်သူအာရုံစိုက်တဲ့အကြောင်းအရာတွေမှန်သမျှဟာ cognitive development ဖြစ်ပေါ်ဖို့အတွက်အခုညီပေးပါတယ် cognitive development ဖြစ်ပေါ်ဖို့အတွက်တိစောက်ဖို့အတွက် cognitive development ကြီးတိစောက်ဖို့အတွက်သူဘာလို့ပဲဖြစ်ဖြစ်သူအာရုံစိုက်လိုက်တဲ့အချက်အလက်ဒီအားလုံးကဒီ cognitive development ဖြစ်ဖို့ဖွံ့ဖြိုးဖို့အတွက်အခုညီပေးတာဖြစ်ပါတယ် so cognitive development မှာစောစောကပြောသလိုเนาะဘာတွေပါလဲဆိုတော့ဒီ reasoning တို့ intelligence တို့ language တို့ memory တို့ပါတယ်လို့ပြောပါတယ်เนาะဆိုတော့ဒီမှာဘာအရေးကြီးလဲဆိုတော့ language development နဲ့ development of thinking ဘာသာစကားဖွံ့ဖြိုးခြင်းနဲ့စဉ်းစားခြင်းဖွံ့ဖြိုးခြင်းဟာဒီအချက်နှစ်ချက်ဟာဒီ cognitive development မှာအရေးကြီးပါဝင်ပါတယ်ဆိုတော့ဒီအကြောင်းအရာနှစ်ခုကိုကျွန်မဒီမှာတင်ပြသွားပါမယ်ဆိုတော့ language development ဘာသာစကားဖွံ့ဖြိုးခြင်းနော်ဘာသာစကားဖွံ့ဖြိုးခြင်းဟာအရင်အရေးကြီးပါတယ်နော်ဘာသာစကားဖွံ့ဖြိုးခြင်းကြောင့်နော်ဒီကလေးတယောက်ဟာသူ့ရဲ့ knowledge တွေ social skill လို့ခေါ်တဲ့ဆက်ဆံရေးကျွမ်းကျင်မှုတွေ moral development လို့ခေါ်တဲ့ဇာတိတဖွံ့ဖြိုးမှုတွေ physical achievement လို့ခေါ်တဲ့ရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုတွေအားလုံးနော်ရုပ်ပိုင်းဆိုင်ရာထမြောက်အောင်မြင်မှုတွေအားလုံးကိုဒီ language က language development ကြောင့်နော်ပို့ပြီးတော့အတွေ့အကြုံတွေရပြီးတော့ဖွံ့ဖြိုးလာတာဖြစ်တဲ့အတွက်ကြောင့် language development ဟာကလေးတွေအတွက်အမတန်မှအရေးကြီးပါတယ်။ဒါကြောင့်ဘာသာစကားဒီကလေးတွေအတွက်ဖွံ့ဖြိုးဖို့အဓိကထားပြီးတော့ကိုအရေးပါအရာရောက်တဲ့အကြောင်းအရာတွေဖြစ်ပါတယ်။အခုနောက်ပိုင်းမှာလည်းမေမေဖေဖေတို့သိလာပါလိမ့်မယ်။ကလေးတွေဒီကလေးတယောက်ဟာစကားပြောတတ်တဲ့ကလေးနဲ့စကားပြောမှုနော် language development ဖွံ့ဖြိုးတဲ့ကလေးနဲ့မဖွံ့ဖြိုးတဲ့ကလေးတွေဘယ်လောက်ထိကွာခြားသွားသလဲဆိုတာလေမိမိဖြစ်ဖြစ်တို့နော်သိကြမှာဖြစ်ပါတယ်ဆိုတော့ language development ဟာတကယ်တကယ်တော့ကလေးတွေအတွက်အရေးကြီးတယ်လို့ပြောတယ်ဘယ်မှာအရေးကြီးတယ်လဲကလေးတွေ communicate လုပ်တဲ့နေရာမှာအရေးကြီးတယ်ကလေးတယောက်နဲ့တယောက်နဲ့ပြောဆိုဆက်သွယ်တဲ့နေရာမှာဘာနဲ့ပြောဆိုဆက်သွယ်ကြလဲဘာသာစကားနဲ့ပြောဆိုဆက်သွယ်ကြတယ်။ဒါကြောင့်ဘာသာစကားဖွံ့ဖြိုးဖို့အတွက်အရေးကြီးတယ်ဆိုတာတွေ့ရပါတယ်เนาะ။ဒါကြောင့်မလို့ကလေးတွေအတွက် communicate လုပ်ဖို့เนาะ child's ability to communicate အတွက် language development က support လုပ်ပါတယ်အခုအညီပေးပါတယ်။နောက်တစ်ခုကဘာလဲဆိုတော့သူ့ရဲ့เนาะနားလည်မှုခံစားချက်တွေပေါ့ခံစားချက်တွေကိုထုတ်ဖော်ပြောခြင်းနဲ့နေရာမှာခံစားချက်တွေနဲ့ပတ်သက်လို့ဖော်ပြခြင်းနဲ့နေရာမှာလည်း language development ကအဓိကကြပါတယ်ပံ့ပိုးကူညီပါတယ်ဆောင်သူဘယ်လိုခံစားနေရလဲသူဘာလို့ကျင်တာပါเนาะဘယ်လိုသူဖော်ပြခြင်းတလဲဆိုတာတွေဟာဘာသာစကားနဲ့ဖော်ပြတာဟာဖော်ပြနိုင်မှဒါလည်းထိရောက်ပါတယ်ဒါကြောင့်ဘာသာစကားဟာအင်မတန်မှအရေးကြီးပါတယ်ဒါကြောင့်မလို့The development of language is a remarkable human achievement. လူတွေရဲ့ထမြောက်အောင်မြင်မှုမှာတကယ်ကိုမှတ်တမ်းမှတ်ရာကြီးပေါ့နော်။အဓိကကြတဲ့ဒီဘာသာစကားဖွံ့ဖြိုးမှုဟာလူတွေရဲ့အဓိကကြတဲ့အချက်ကြီးဖြစ်ပါတယ်။လူတွေရဲ့အောင်မြင်မှုထမြောက်အောင်မြင်မှုမှာဘာသာစကားဟာအဓိကကြပါတယ်။ဥပမာဆိုတော့ကျွန်မအခုနော်ဘာသာစကားနဲ့
ဘာသာစကားကျမတို့မှာဘာသာစကားရှိလို့ဘာသာစကားဖွံ့ဖြိုးနေလို့ကျမရဲ့အတွေ့အကြုံတွေကျမရဲ့ခံစားချက်ကျမရဲ့เนาะဟိုမျှဝေခြင်းနဲ့အကြောင်းအရာတွေကိုဘာသာစကားနဲ့ကျမ communicate လုပ်နေနိုင်တာဖြစ်ပါတယ်။ဥပမာเนาะတလေးစံလေးတယောက်တစ်ကောင်ဟာเนาะသူတက်တယ်ဥပမာခွေးလေးတစ်ကောင်ဆိုပါတော့သူတက်တယ်เนาะဟိုသတင်းစာလေးကောက်တက်တယ်ဘောလုံးလေးကောက်တက်တယ်ဆိုတာဟာနော်သူတည်သွားလို့ရှင်သူဘောလုံးလေးကောက်တက်တာတွေသူသတင်းစာလေးကောက်တက်တာတွေကိုသူသားသမီးတွေကိုသူတင်ပေးခဲ့လို့မရပါဘူးဘသူကတင်ပေးရမလဲနော်ဘသူကတင်ပေးရဘသူမှတင်ပေးလို့မရဘူးတလေးဆန်လောကမှာတင်ပေးလို့မရဘူးကျမတို့လူတွေနော်ကျမတို့လူတွေကဘာသာစကားတက်ကျွမ်းတဲ့အတွက်ကြောင့်ကျမတို့ရဲ့အသိပညာတွေကျမတို့ရဲ့ဟိုယုံကြည်မှုတွေကျမတို့ရဲ့တန်ဖိုးထားမှုတွေကျမတို့ရဲ့ဓလေ့ထုံးတမ်းတွေအကုန်လုံးကိုကျမတို့ကနောင်လာနောင်သားတွေမြေတားစင်မြေဆက်ကိုကျမတို့ကအမွေပေးပြီးတော့ပြောဆိုခဲ့လို့ရပါတယ်။ဒါကြောင့်မို့လို့ဘာသာစကားဟာလူတွေထဲမှာเนาะတကယ်ကိုဟိုထင်ထင်ရှားရှားကြီးပေါ့เนาะဟိုအဓိကကြတဲ့မှတ်တမ်းကြီးတစ်ခုဖြစ်ပါတယ်။ဖွံ့ဖြိုးမှုတစ်ရပ်ဖြစ်ပါတယ်ပေါ့เนาะ။ဆက်ထားဆိုရင်ဘာသာစကားဘယ်လိုဖွံ့ဖြိုးလာလဲ development ကိုကြည့်ရအောင် stages of language development ဆို stages of language development ကတော့ပထမဆုံးကလေးဟာငိုပါတယ်နော်ငွေစားကနေနှစ်လအတွင်းမှာငိုတဲ့အတန်ကိုသူလုတ်ပါတယ်ငိုပါတယ်နောက်3လနေ5လအတွင်းမှာဆိုခူးပေါ့နော်ခူးဟိုဝူဝဝလေးပြောတာပေါ့ဦးဦးဦးနဲ့လေအဲ့လိုလေးသူအတန်လေးတွေထွက်ပါတယ်နောက်6လနေ7လလောက်အတွင်းမှာ bubbling ဆိုဟိုဘူးမှုတ်တာပေါ့နော်ဘူးမှုတ်တာလေးသူလုတ်ပါတယ်နောက်9လနေတစ်နှစ်ခွဲအရွယ်လောက်မှာတော့တလုံးနဲ့စကားကိုသူစပြီးပြောပါလိမ့်မယ်။နောက်တစ်နှစ်ခွဲကနေနှစ်နှစ်အတွင်းမှာတော့သူစကားလုံးနှလုံးတွဲလေးတွေကိုသူပြောပါမယ်။ Preschool stage လို့ခေါ်တဲ့ဒီမူချိုးအရွယ်မှာတော့၃နှစ်ကနေ၅နှစ်အရွယ်မှာတော့သူကအဲ့ဒီအချိန်မှာလဲဘာသာစကားကြီးပို့ပြီးတော့ဖွံ့ဖြိုးလာပါလိမ့်မယ်။ဆိုတော့ဒါဆိုရင် crying နော်ငိုတာနဲ့ပတ်သက်လို့စဉ်းစားကြည့်ရအောင်ကျမတို့။ငိုတယ်ခလေးဟာမွေးတာနဲ့နော်ဗိုက်ထဲကထွက်တာနဲ့ဝါးကနေငိုတတ်တယ်မငိုတဲ့ကလေးတောင်မှဆရာဝန်ကြီးကနည်းနည်းလေးတော့ငိုအောင်တင်မလေးတော့ပုတ်လိုက်ပြီးတော့ဝါးကနေဘာကြောင့်လဲကလေးကပထမဦးဆုံးသူဟာဒီ communicate လောကကြီးကိုသူစပြီးတော့ဆက်သွယ်လိုက်တာငိုခြင်းနဲ့ပဲเนาะဘာကြောင့်လဲဘိုက်ထဲမှာနေခဲ့ရတဲ့เนาะနွေးနွေးထွေးထွေးလေးနဲ့သူနေခဲ့ရတဲ့ဟာနဲ့အပြင်လောကကိုထွက်တဲ့ certain change ဖြစ်သွားတာပေါ့เนาะပြောင်းလဲမှုအဲ့ဒီပြောင်းလဲမှုတန်ကြောင့်ပြောင်းလဲမှုကြောင့်မသက်မသာဖြစ်တဲ့ဟာကိုသူငိုခြင်းနဲ့သူစတင်လိုက်ပါတယ်နော်ရအောင်လို့ကလေးဟာဒီကလေးကဘာကို communicate လုပ်လဲဆိုတော့ discomfort and distress သူအဆင်မပြေတဲ့ဟာလေးပေါ့သူမတက်မတာဖြစ်တဲ့ဟာလေးကိုငိုခြင်းနဲ့သူစလိုက်ပါတယ်ဒါပေမဲ့ငိုတာဟာဒီအချိန်မှာငိုတဲ့ငိုခြင်းဟာတစ်မျိုးနောက်အခြေအနေတွေမှာ different situation မှာငိုတာတွေကတစ်မျိုးနော် child cries differently for different situationအခြေအနေမတူတဲ့အခါမှာအခြေအနေမတူတဲ့အလျောက်ငိုခြင်းတွေဟာအမျိုးမျိုးငိုပုံငိုနည်းလေးတွေပေါ့နော်အဲ့ဒါလေးတွေကအမျိုးမျိုးပြောင်းလဲပါတယ်ဒီမှာဘာကိုတတိထားဖို့လို့လဲဆိုတော့မိဘတွေကခလေးကိုအချိန်ပေးမယ်ခလေးနဲ့အတူတူအမြဲတမ်းရှိနေမယ်ဆိုရင်ခလေးဟာဘာကြောင့်ငိုတယ်ဆိုတာကမိမိတို့သိနိုင်ပါတယ်ခလေးအတွက်အချိန်ပေးခဲ့ခလေးငိုဒါကြောင့်မလို့ခလေးငိုတဲ့ဟာမတူနော် different ဖြစ်တယ်ဆိုတာ different situation မှာငိုခြင်းဒီမတူတော့ क्वे ပြချားနာတယ်ဒါဆိုရင်ဒီလိုငိုတာကလေးပါကြောင့်လေရှူးရှူးဆိုလို့လားဒီလိုငိုတာဗိုက်စာလို့လားဒီလိုငိုတာသူတခုခုနာကျင်လို့လားစသည်ဖြင့်မိမိတို့ပပေတို့ကကလေးကို care giver စီပေါ့နော်တည်ထပ်ပါလေရှင်နောက်တစ်ဆင့်ပေါ့နော် queen ပေါ့ queen ကကြတော့ကလေး3လသားအရွယ်လောက်မှစပါတယ်ကလေး3လလောက်ကျရင်ဦးဦးနဲ့မိဘကိုလေဒီလိုလေးတွေပြောတာတယ်အဲ့ဒါဘာလဲဆိုတော့ vowel letter စီးတွေပေါ့ vowel sound စီးတွေပေါ့တရတန်လေးတွေပေါ့နော် vowel စီး vowel sound စီးဦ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 းနဲ့လုတ်တက်တယ်အဲ့ဒါဘာကိုပေါ်ပြတာလဲဆိုတော့ကလေးကပျော်နေတဲ့အခါမှာကလေးနဲ့ဟလာမိဘကမြူရဲဆိုရင်အတသားရေးတမီးရေးဆိုမြူတဲ့အခါမှာသူကလည်းဝဝဝလေးလာပြောတာပေါ့အဲ့ဒီအတန်လေးတွေကိုသူက3လလောက်မှလုတ်တက်ပါတယ်ဆိုတော့3လပေါ့နော်3လမာပဲเนาะနောက်ထပ်ပေါ့တဆင့်တက်လာတာဗာလဲဆို bubbling ပေါ့ဘူးမှုတ်တာပေါ့เนาะကျမတို့ကတော့ဘူးမှုတ်တယ်လို့ပြောတော့ဟိုပစက်မဘူးဘူးနဲ့လုံရင်းနဲ့အဲတရေလေးတွေနဲ့ bubble စီးတွေနဲ့သူဆော့တာပေါ့เนาะကစားတာပေါ့အဲ့လိုဒီကစားပါတယ်အဲ့ဒီအချိန်ကဗာလဲဆိုတော့
သူဆက်ဆက်ချင်းကူးလုတ်လိုက်တာနဲ့တရတန်နဲ့เนาะဟိုဖြီးတန်နဲ့သူဆက်ဆက်ပြီးတော့သူကတရတန်လေးနဲ့ဖြီးတန်လေးတွေကိုသူနှစ်ခုကိုရောပြီးတော့သူပြောတတ်တဲ့အဆင့်လေးဖြစ်ပါတယ်เนาะသုံးလနောက်ပိုင်းလေးမှာเนาะဖြီးတရလေးတွေကိုသူပြောတတ်ပါတယ်ဆိုတော့အဲ့ဒီအချိန်မှာเนาะသူကဘာဘယ်ဆက်လုပ်တယ်အဲ့ဒီအချိန်မှာပဲဒီကလေးဟာဖြီးတဲ့တရကိုသူပေါင်းပြီးတော့အတန်လေးတွေဘူးမှုတ်တဲ့အတန်လေးတွေကိုသူလုပ်တယ်အဲ့ဒီလိုလုပ်တဲ့အတန်ဟာเนาะတကဘာလုံးမှာရှိတယ် language ကြီးအကုန်လုံးမှာပါတဲ့ဘီးသရအတန်လေးကိုသူလုပ်တတ်ပါတယ်အဲ့ဒီအချိန်မှာကျမတို့ဒီကလေးကိုကျမတို့ကဟို stimulate လုပ်မယ်ပေါ့เนาะအနည်းအနာမှာဟလာဟိုဗမာတန်လေးပဲဗမာစကားတွေပဲပြောနေမယ်ဆိုရင်ကလေးဒီဗမာတန်လေးကိုဗမာဘီးဗမာသရတန်လေးကိုသူကြားပြီးတော့သူတကယ်စကားစပြောတဲ့အချိန်မှာဒီဟို vocal cords တွေပါတယ်ပေါ့เนาะအတန်အိုးတွေပါအကုန်လုံး muscle တွေပါတယ်အစင်းသင်းဖြစ်လို့စကားစပြောတဲ့အချိန်မှာမြန်မာတန်ကိုပြပြသသသူပြောလိုက်ပြောတတ်ပါလိမ့်မယ်အဲ့ဒီအချိန်မှာပဲအင်္ဂလိပ်လိုကျမတို့ကအနားမှာပြောနေတယ်ဆိုရင်သူအင်္ဂလိပ်အတန်ကိုသူဘီးတရတန်ကိုသူကောင်းကောင်းလုပ်တတ်ပါလိမ့်မယ်ဒါမှမဟုတ်ကလားလို့ပြောရဲဆိုရင်ကလားလို့တန်ဒါပေမဲ့မချားဘူးတဲ့အတန်တွေပေါ့เนาะသူ့ကိုအဲ့ဒီမှာဂျပန်လိုမပြောဘူးเนาะဟာလာကလားလို့မပြောဘူးဆိုပါတော့အဲ့ဒါဆိုရင်တော့အဲ့ဒီအတန်လုတ်တဲ့အတန်ကြီးအဲ့ဒီဘီးသရတန်ကြီးဟာသူမလုတ်တတ်တော့ပါဘူးတကယ်ပြောမယ့်အချိန်ကျရင်ဟိုဒီအတန်ကိုမလုတ်တတ်တဲ့အတွက်ကြောင့်ပီပီတတ်တတ်သူပြောတတ်မှာမဟုတ်ပါဘူးဒါကြောင့်မလို့ဒီအချိန်မှာဘီးနဲ့သရတန်ကြီးဟာတကဘာလုံးမှာရှိတဲ့ကလေးတွေဟာအကုန်လုံးအတူတူပဲဒါကြောင့်ကျမတို့ဒီဟိုအရင်နှုန်းကြီးကအရင် lecture စီမှာလည်းပြောခဲ့ပါတယ်เนาะဆက်မတ်ဒေါခင်ဖုတ်တယ်လေသူလည်းဒီဘာသာစကားနဲ့ပတ်သက်ပြီးသူလည်းတင်ပြသွားပါတယ်ပါလဲဆိုတော့ stimulation ကလိုတယ်များများပြောပေးနေရမယ်များများပြောပေးနေတော့မှအဲ့ဒီအတန်လေးတွေဟာအုံနောက်မှာ connection လေးတွေဖြစ်ပြီးတော့ဒီဟိုအတန်နဲ့ပတ်သက်တဲ့ connection လေးတွေရပြီးသူကပြပြသားသားနဲ့ပြောတတ်ပါလိမ့်မယ်အုံနောက် development ကမှန်ကန်ပါလိမ့်မယ်လို့နောက်ဆယ်လနေ16လလောက်ကြာတဲ့အခါမှာတလုံးနဲ့သူအစပြီးစကားပြောရမယ်အဲ့တော့မိမိပြပြတို့ကဘာသတိထားရမလဲကလေးဟာဆယ်လရှိပြီဆက်ရှိလာရှိပြီเนาะတနှစ် round about 1 year ပေါ့เนาะတနှစ်လောက်ပတ်ဝန်းကျင်လောက်မှာရှိနေပြီတနှစ်တနှစ်ခွဲလောက်ရှိပြီဆိုရင်ကလေးဒီကလုံးတစ်လုံးကိုတော့စပြောရပါမယ်မဘနပေးအဲ့လိုလေးတော့သူစပြီးပြောဖို့လိုပါတယ်နောက်ပိုင်းကျတော့ကလေးဟာတစ်လုံးနဲ့ပဲပြောတဲ့အခါမှာရေးလို့ပြောတယ်ဆိုတာရေးလို့ပြောတယ်တစ်လုံးစကားပဲတစ်လုံးနဲ့ပဲပြောတယ်ဒါပေမဲ့ तू อ่ะရေးကိုတောက်မှာလားရေးကိုယူမှာလားရေးချိုးမှာလားစသည်ဖြင့်ပြောကျင်နေဆိုရင်တော့သူကဘာနဲ့ပေါင်းပြီးပြောလဲဆိုတော့လက်ဟန်ချီဟန်နဲ့မမေကိုရေကိုထိုးပြမယ်နော်ရေထိုးမယ်ရေအိုးကိုထိုးမယ်ဒါမှမဟုတ်ရေတောက်ရေဘက်ကိုထိုးမယ်နော်ဒါမှမဟုတ်ရေချိုးခန်းနဲ့သူပြမယ်ရေချိုးကျင်တယ်အဲ့လိုမျိုး gesture လက်ဟန်ချီဟန်နဲ့ပါသူပြတတ်တာတွေ့ရပါတယ်ဒါပေမဲ့စကားလုံးကတော့သူတစ်လုံးနဲ့ပြောတယ်ဆိုပါတော့နော်နောက်12လလောက်ရောက်တဲ့အခါမှာနော်သူကပထမဦးဆုံးစကားလုံးကိုသူစပြောပြီ။နောက်ပထမဦးဆုံးစကားလုံးကိုစပြောပြီ။ဘာကိုစပြောမလဲ။မ၊ဘ၊မိမိ၊မေ၊ဖေအဲ့လိုလေးတွေစပြီးတော့ပြောပါလိမ့်မယ်။နော် average infancy ပေါ့။ဖြတ်မြတ်တန်မှန်ကလေးတော်တော်များများပေါ့။အများစုက12လရောက်လောက်မှစကားတစ်လုံးကိုစပြောရပါမယ်။ဆိုတော့မိမိဖေဖေတို့ဘာသိဖို့လိုလဲ။အခုဆိုရင်အများကြီးသိစေချင်နေတာမိမိတို့ကသားသမီးတွေကဘယ်အရွယ်မှာစကားပြောမှာလဲဘယ်အရွယ်မှာစကားပြောမှာလဲကျမကလေးကြောင်းထားပြီးစကားမပြောသေးဘူးဟုတ်ပြီတစ်နှစ်အတွင်းမှာစကားတစ်လုံးတော့အတန်ကတော့စကားလုံးတစ်လုံးတော့သူစဖတ်ဖို့လိုပါတယ်ဒါကြောင့်မလို့ language development ကเนาะ तू ကအာယုံသိမှု sorry ဟိုအသိဉာဏ်တွေပေါ့နော်စဉ်းစားမှုတွေပေါ့စဉ်းစားထားတာတွေကို तू organize လုပ်တယ်စဉ်းစားထားတာတွေကိုစုစည်းပြီးတော့ तू ကပဝင်းကျင်မှာရှိတဲ့အကြောင်းအရာတွေကိုသူသိတာဒီအလုံးကိုသူကစဉ်းစားပြီးတော့ organize လုပ်ပြီးတော့သူတင်ပြတာပဲဖြစ်ပါတယ်အဲ့လိုတင်ပြနိုင်ဖို့အတွက်ဘာသာစကားဖွံ့ဖြိုးမှုဟာအရေးပါပါတယ်နောက်တစ်ခါဘာသာစကားဖွံ့ဖြိုးမှုဟာမိကွန်းလေးတွေမေးခြင်းတယ်နော်မိကွန်းမေးခြင်းတယ်ဆိုရင်လည်းဘာသာစကားဖွံ့ဖြိုးမှုဟာအထောက်အကူပြုပါတယ်မိကွန်းမေးတတ်ဖို့မမေးတတ်ဘူးသူသိကျင်တဲ့အကြောင်းအရာကိုစကားမပြောတတ်ရင်ဘယ်လိုလုပ်သွားမေးမလဲเนาะဒါကြောင့်မလို့နောက်တစ်ခုကတော့simple ideas လေးတွေကနေပြီးတော့လွယ်ကူတဲ့စဉ်းစားဆင်ခြင်မှုလေးတွေကနေပြီးတော့အကြောင်းဒီ idea လေးတွေပေါ့အကြံဉာဏ်လေးတွေကနေပြီးတော့ immediate ရှုပ်ထွေးတဲ့အကြောင်းအရာလေးတွေကိုသူဘာနဲ့ပြောတော့မလဲ
ဘာသာစကားနဲ့ပြောမယ်တကယ်လို့သာဘာသာစကားမရှိဘူးဆိုရင်သူဘာနဲ့ပြောမလဲလက်ဟန်ချီရံနဲ့ရှုပ်တွေးတဲ့ဟာကိုပြောဖို့ဟာအမတန်ကပ်ပါတယ်ဘာသာစကားနဲ့ဆိုရင်ပြောဖို့လွယ်ပါတယ်เนาะဆိုအဲ့ဒီခါကျတော့6နှစ်เนาะ6နှစ်အရွယ်လောက်ရောက်လာပြီဆိုတော့ကလေးကိုကြောင်းထားတယ်ကြောင်းထားတဲ့အခါမှာကလေးကဘာသာစကားတွေသူများတွေနဲ့အပြန်အလှန်ပြောဆိုဆက်သွယ်ကြတယ်ဆက်သွယ်ပြီးဘာသာစကားတွေကတဖြည်းဖြည်းနဲ့ဖွံ့ဖြိုးလာတယ်အဲ့ဒီအချိန်မှာသူများပြောတဲ့စကားလုံးတွေပေါ့เนาะစကားလုံးပေါင်း9000လောက်ကိုသူနားလေတယ်เนาะ6နှစ်အရွယ်ကလေးတယောက်ဟာသူများပြောတဲ့စကားလုံး9000လောက်ကိုနားလေပြီသူကိုယ်တိုင်ပြောနိုင်တာတော့အလုံး2500လောက်ကိုသူပြောနိုင်ပါတယ်ဒါ6နှစ်အရွယ်ဆိုရင်ပြောနိုင်လာပြီပေါ့နော်ပြောတတ်လာပြီပေါ့ဆိုအဲ့ဒီလိုအရွယ်ဒီမှာကျမတို့ကဘာလုပ်လဲဆိုတော့ဒီ6နှစ်ဆိုရင်ကျမတို့ကចောင်းထားပြီမခေစီရောက်ပြီဒီတဲ့စောတယ်ဆိုရင်ဒါမှကျမတို့ကမူဂျူရီပြရရင်ဒီတက်လာပြီအဲ့ဒီခါမှာသူ့ရဲ့ vocabulary ဝေါ်ဟာရတွေကချက်ထွင်ချက်ထွင်ချက်ထွင်လာပြီးတော့ပို့ပြီးတက်လာတယ်ပြီးတော့တရားမှန်မှန်နဲ့နော်တရားစီကန်းနေမှန်မှန်နဲ့နော် passiveoh sorry ဟိုပေါ့ past tense နော် future tense present tense ကိုသူမှတ်မှတ်ကန်ကန်သုံးတက်လာတယ်ပြီးတော့အရေးအသားနဲ့ပတ်သက်တဲ့နော်စာရေးတဲ့အရေးအသားဘာသာစကားတွေလည်းသူပို့ပြီးတော့တက်လာတယ်ဘာကြောင့်လဲသူဒီကျောင်းဒီအရွယ်မှာဆိုတော့သူကျောင်းနေလဲနေလာပြီးအများနဲ့လဲဆက်ဆံလာတဲ့အခါမှာဒီအရွယ်မှာနော်6နှစ်အရွယ်လောက်မှာဆိုရင်သူကပို့ပြီးတော့တက်လာတာပေါ့เนาะပို့ပြီးတော့ဘာသာစကားတွေဖွံ့ဖြိုးလာတာဖြစ်ပါတယ်ဆိုဟိုက်စကူးရောက်ပြီဆိုပါတော့ဟိုက်စကူးရောက်ပြီဆိုရင်သူများပြောတာကိုเนาะနားလည်နိုင်တဲ့သူများပြောတာကိုနားလည်တဲ့ဝေါ်ဟာရအလုံးပေါင်း9000လောက်ရှိပါတယ်သူကိုယ်တိုင်ပြောနိုင်တဲ့ vocabulary စတော့10000လောက်ရှိတာတွေ့ရပါတယ်ဒါဟိုက်စကူးရောက်တဲ့အခါမှာဒါဘာကြောင့်လဲဆိုတော့နောက်ပိုင်းတွေ့ကြုံလာတဲ့အတွေ့အကြုံနေနဲ့ဘာသာစကားတွေကဖွံ့ဖြိုးလာတာဖြစ်ပါတယ်။ဒါကြောင့်မလို့လူဟာနော် language symbols စီဘာသာစကားနဲ့ပတ်သက်တဲ့အရေးအသားအပြောအဆိုဒီ symbols စီဒီသင်္ကေတတွေနဲ့လူဟာအဲ့ဒါတွေကိုသုံးပြီးတော့တူးကြီးသောလူပဲဒီတက်ရှိလောကကြီးထဲမှာလူတရားပဲဘာသာစကားကိုအသုံးပြုနိုင်တာဖြစ်ပါတယ်။ကျွန်မမေးကြည့်ပါတယ်စကားပြောတဲ့တက်ရှိလောကထဲမှာစကားပြောတဲ့အကောင်လေးတွေများရှိသလားနော်တက်ရှိလေးတွေများရှိလားဆိုတော့တချို့တွေကဘာပြောလဲဆိုတော့ကျက်တူရွေးပေါ့နော်ကျက်တူရွေးလေးတွေပြောတတ်ပါတယ်တချို့ကတာလီခါလေးတွေပြောတတ်ပါတယ်ဟုတ်ပါတယ်အတန်ကိုသူတို့လုပ်တတ်တာပါ communication မဟုတ်ပါဘူး communicate လုပ်တာမဟုတ်ပါဘူးအပြန်အလှန်ပြောဆိုဆက်သွယ်တာမျိုးမဟုတ်ပါဘူးဘာသာစကားဖွံ့ဖြိုးတာမဟုတ်ပါဘူးသူတို့ဟာအတန်ကိုအတူယူတတ်တာ echo ပေါ့နော် echo ဟိုပက်တင်တန်လိုပဲသမင်းစားမလားဆိုရင်သမင်းစားမလားเนาะဟိုပဲပြုတ်တဲသွားရင်ဆိုရင်တာလီကာလေးဆိုပဲပြုတ်ဆိုဟိုကအော်ရဲအတန်အတန်းကို तू echo အနေနဲ့ပြန်အော်တာပါ तू ကဒီ language ကို develop ဖြစ်လာတာလည်းမဟုတ်ပါဘူးနောက်တစ်ခုက communication လို့ခေါ်တဲ့အပြန်အလှန်ပြောဆိုဆက်သွယ်မှုကိုလည်း तू မလုပ်တတ်ပါဘူးဆိုတော့တတလောကကြီးမှာလူကလွဲလို့เนาะလူကလွဲလို့language ကိုဘာသာစကားကိုအသုံးပြုတာတူဒီဟာလူပဲရှိပါတယ်ဒါကြောင့်မို့လို့တတလောကထဲမှာလည်းလူဟာထိတ်ဆုံးမှရောက်နေတာဖြစ်ပါတယ်ဟုတ်ဆိုတော့လူကသူ့ရဲ့အတွေ့အကြုံတွေသူ့ရဲ့ခံစားချက်တွေသူ့ရဲ့ဘဟုတုတတွေသူ့ပေးမျှဝေခြင်းနဲ့เนาะအကြောင်းအရာတွေအားလုံးနောက်မျိုးဆက်တွေပေါ့เนาะ lesson ကမ်းထိုင်တာဘာသာစကားကြောင့်ပဲဖြစ်ပါတယ်ဒါကြောင့်ဘာသာစကားဟာအမတန်မှအရေးကြီးရယ်ဆိုတာသိရှိရပါတယ်ရှင်အခု development thinking အကြောင်းကိုဆက်ပြီးတော့ပြောပါမယ် development of thinking စဉ်းစားခြင်းဖွံ့ဖြိုးလာတာဖြစ်ပါတယ်စဉ်းစားခြင်းဖွံ့ဖြိုးလာတာဟာဘာလဲဆိုတော့စဉ်းစားခြင်းမှာအသုံးပြုတဲ့ tools တွေပေါ့ tools ကရိယာတစားပလာတွေကိုအသုံးချတတ်တာပါပဲဆိုတော့စဉ်းစားခြင်းမှာဘာတွေကိုအသုံးချလဲဆိုရင်ပုံရိပ်တွေနော် images ပုံရိပ်တွေနောက်ထပ် thinking တာတွေ symbols တွေဒီညာ concept တွေကိုအသုံးပြုပြီးတော့စဉ်းစားတာဒီဟာတွေကိုအသုံးချတတ်တာပေါ့နော် tool တွေကိုဒီ tool တွေကိုအသုံးချတတ်တာဟာစဉ်းစားခြင်းမှာပါဝင်ပတ်သက်ပါတယ် so images ဆိုတာဘာလဲเนาะ images ဆိုတာလက်ရှိမှာဒီအကြောင်းအရာဒီပုံရိပ်ကမရှိတော့ဘူးသို့တော်လည်းစိတ်ပုံရိပ်အနေနဲ့စိတ်ထဲမှာရှိနေတယ် memory မှတ်ဉာဏ်ပုံရိပ်ပေါ့နော်မှတ်ဉာဏ်ပုံရိပ်တွေက
ရှိနေတယ်ဒါပေမဲ့အဲ့ဒီအရာဝတ္ထုကဒီမှာလုံးဝမရှိတော့ဟိုကဆိုပါတော့ဟလာစိတ်ထဲမှာရှိနေတယ်ပုံရိပ်ကလေးအဲ့ဒါက image ပါအဲ့ဒီ image လေးကိုတုံးတယ်တုံးပြီးတော့စဉ်းစားတယ်ဒါက image ကိုတုံးတတ်ရင်စဉ်းစားခြင်းရဲ့ tool တစ်ခုအနေနဲ့ image ကိုတုံးတတ်တာပေါ့နော်နောက်တစ်ခုကတော့ symbols ပေါ့ symbol ဆိုတာကတော့အရာဝတ္ထုတစ်ခုကိုကိုစားပြုတဲ့စကလုံးပဲဖြစ်ဖြစ်ပုံသဏ္ဍာန်လေးပဲဖြစ်ဖြစ်နော်အမှတ်အသားလေးပဲဖြစ်ဖြစ်ဒါနော်ဥမာဆိုတော့ဒီမှာပြထားတဲ့နော် symbol စီးတွေပေါ့နော်ဆိုတော့ဒီလို40လေးဆိုပြီးတော့ပြထားဆိုတော့40မိုင်ချက်ကျော်မှမောင်းရစတည်ပြင်းမှာရှေ့မှာဂုံတက်ရှိသည်စတည်ပြင်းပါနော်စက်ဘိန်းမဝင်ရဒီလိုမျိုးပေါ့စကလုံးဒါမှမဟုတ်ရင်အမှတ်အသားအဲ့ဒီအမှတ်အသားဟာဘယ်သူအတွက်သူက represent လုပ်လဲဘယ်သူအတွက်ကိုစားပြုလဲဆိုတော့အရာဝတ္ထုတစ်ခုခုအကြောင်းအရာတစ်ခုခုအတွက်ကိုစားပြုတာ symbol ဒီ symbol စီးတွေကိုလည်းဘာလို့လဲဆိုတော့စဉ်းစားတဲ့အခါမှာသုံးပါတယ်ဒါကလည်း tools နော် tools တစ်ခုအနေနဲ့ဟိုပါပေါ့အာကတိယာတစားပလာတစ်ခုအနေနဲ့လက်နဲ့တစ်ခုအနေနဲ့ကျွန်မတို့သုံးပါတယ်သုံးတက်လာပြီဆိုလို့ရှိရင်ဒါကျွန်မတို့က thinking development ဖြစ်တယ်ပေါ့နော်နောက်တစ်ခုကတော့ concept ပေါ့ပြည့်ညက်တွေပေါ့ဥမာဆိုပါတော့ဟိုတူညီတဲ့နော်အရာဝတ္ထုတွေရဲ့တူညီမှုတွေဖြစ်ရတဲ့ရဲ့တူညီမှုတွေတူညီတဲ့ဟို property တွေပေါ့တူညီတဲ့ဂုဏ်တတိတွေကိုတူညီတဲ့ဂုံတက်တည်ကြီးအကုန်လုံးကိုပေါင်းပြီးဒါကိုအကြောင်းအရာတစ်ခုအနေနဲ့ကျမတို့ခေါ်လိုက်ဥမာတည့်ရပင်ဆိုလဲတစ်ပင်ပဲနော်အာတစ်ပင်ကြီးဆိုတည့်ရပင်လဲတစ်ပင်ပဲဒါကုတ်ကိုပင်လဲတစ်ပင်ပဲစသဖြင့်တစ်ပင်လို့ပြောလိုက်တာ ਨੇ သူ့မှာတူရဲ့ common property ရှိတယ်အဲ့ဒီ common properties အရာဒါဟာတစ်ပင်လို့ပြောလိုက်တာ ਨੇ ကျမတို့ဒီတစ်ပင်ကိုအာယုံနဲ့မှတိလိုက်ပါတယ်မခွေးလို့ပြောလိုက်တယ်မဲလာလဲခွေးပဲနော်အာဟိုလာဖြူလာလဲခွေးပဲသေးလာလဲခွေးပဲကြီးလာလဲခွေးပဲခွေးလို့ပြောလိုက်ရင်ကျမတို့ကခွေးဆိုရက်တူညီတဲ့ common properties ကိုယူပြီးတော့ကျမတို့ကဒါကိုကောက်သိပါတယ်အဲ့လိုသိပြီးတော့အဲ့ဒီ concepts ကိုကျမတို့သုံးပြီးတော့စဉ်းစားခြင်းကိုပြုပါတယ်ဒါကြောင့်မလို့စဉ်းစားတဲ့အခါမှာဒီ tools တွေကိုသုံးတယ်ဒီ tools တွေကိုသုံးတတ်တာဟာစဉ်းစားခြင်းဖွံ့ဖြိုးတာပဲဘာတွေလဲ images တွေနောက်တစ်ခုကတော့ symbols တွေနောက်တစ်ခုကတော့ concepts တွေဒါတွေကိုကျမတို့ကသုံးပြီးတော့စဉ်းစားပါတယ်အဲ့လိုစဉ်းစားတတ်တာဟာthinking development မှာเนาะဖွင့်ပြိုးလာတယ်လို့ပြောလို့ရပါတယ်ဆိုတော့စဉ်းစားခြင်းနဲ့ပတ်သက်ပြီးတော့နာမည်ကြီးတဲ့စိတ်ပညာရှင်ကတော့ James Clear ကြီးပါเนาะ Swiss psychologist ပါ तू อ่ะဘာတင်ပြထားလဲဆိုလို့ရှင်လူတွေဟာတဲ့เนาะစဉ်းစားခြင်းဖွင့်ပြိုးလာတာတဲ့ adaptation ဆိုတာနှိယူသွားတာเนาะနှိယူပြီးစဉ်းစားသွားတာတဲ့အဲ့ဒီနှိယူတဲ့နေရာမှာ assimilation နဲ့ accommodation ဆိုတဲ့ဖြစ်စဉ်နှစ်ခုပါတယ်တဲ့နော် assimilation လုပ်လိုက်တယ် accommodation လုပ်လိုက်တယ် assimilation ဆိုတာကတိမ်သွင်းပေါင်းဆက်လိုက်တာနော်တိမ်သွင်းပေါင်းဆက်လိုက်တာ assimilation တိမ်သွင်းပေါင်းဆက်တာဒါအောင်တော့တတ်ရှင်းပြပါမယ်တိမ်သွင်းပေါင်းဆက်ပြီးတော့ဒါမှမဟုတ် accommodation လိုက်ရောတယ်ပြီးတော့မှလိုက်ရောတယ်လိုက်ရောပြီးတော့မှပြောင်းလဲတယ်ဒီဖြစ်စဉ်နှစ်ခုပေါ့တိမ်သွင်းပေါင်းဆက်ခြင်းလိုက်ရောပြောင်းလဲခြင်းဆိုတဲ့ဖြစ်စဉ်နှစ်ခု ਨੇ adapt လုပ်သွားတယ် adapt လုပ်တယ်ဆိုတာ adjust လုပ်သွားတယ်ဟိုဟာနှိယူသွားတယ်နှိယူပြီးတော့နှိယူနေတာသစ်စင်းစားခြင်းကဖွံ့ဖြိုးလာတယ်လို့ပြောပါတယ်ဥမာဆိုပါတော့ assimilation က तू ကဘာလဲဆိုတော့ငကိုတော့ရှိခဲ့တဲ့ previous concept ပေါ့ငကိုတော့ရှိခဲ့တဲ့အကြောင်းအရာတခုအဲ့ဒီအကြောင်းအရာဥမာဆိုပါတော့ तू ကဒီကလေးတယောက်ကဒီလူတယောက်ကဟလာငားဆိုတာကို तू သိတယ်ငားဆိုတာသိရင်ဝေလာငားကိုလည်း तू ကကြည့်လိုက်တယ်ဒါဝေလာငားငားဖြစ်မယ်ငားမျိုးစားမှာပါမယ်ငားဆိုပြီးတော့ तू ကသူရှိပြီးသားတဲ့ကိုသူကထပ်ပြီးတော့တိမ်သွင်းပေါင်းဆက်လိုက်တာငါသူကငါပဲเนาะဆိုတော့ငါ့ကိုတည်ထားတယ်ငရက်ဆိုလဲဒါငါပဲဟမ်ငကြီးဆိုလဲဒါငါပဲ तू ငါဆိုတာကို तू တိမ်သွင်းပေါင်းဆက်ပြီးဒါဟာငါဆိုတာ तू တည်လိုက်တယ်ဒါမှမဟုတ် accommodation ကတော့ तू လိုက်ရောကြည့်တယ်เนาะဥမာဆိုပါတော့ဖားကို तू တွားတွေ့တယ် तू ငကိုကငါ့ကိုတည်ထားတယ်ဒါပေမဲ့ तू မြင်လိုက်တာဖားဆိုပါတော့ဒါပေမဲ့ဖားကိုကြတော့ငါးရဲ့ကို तू တင်းတင်းတွင်းကြည့်တယ်ဒါငါးဖြစ်တိုင်းမလားမဖြစ်တိုင်းဘူးเนาะ तू ကမဖြစ်တိုင်းဘူးဒါဆိုရင် तू တင်းတွင်းကြည့်တယ်မရဘူးတင်းတွင်းလို့မရဘူးအဲ့ခါမှာပထမတော့လိုက်ရောကြည့်တယ်ငါးရဲ့ကိုဒါပေမဲ့မရနိုင်ဘူးဒီကောင်ဖားပဲဆိုရင် तू ကပြောင်းလဲပြီးတော့အော်ဒါဟာတော့ငါးမဟုတ်ဘူးဖားပဲဆိုရင် तू ရှိခဲ့တဲ့အသိဉာဏ်ကိုပြန်လဲပြောင်းလဲလိုက်တာမျိုးဖြစ်ပါတယ်ဒါကြောင့်မလို့ accommodation ကတော့ပြောင်းလဲလိုက်တာဒါမဟုတ်ဘူးဟိုဟာအရင်တုန်းကရှိခဲ့တဲ့ concept ကို तू ကပြောင်းလဲလိုက်တာပြောင်းလဲပြီးတော့ new information အစ်တော့လာတဲ့သတင်းအချက်လက်ကို तू ကဟိုရင်ဆိုင်လိုက်တာပေါ့နော်ရင်ဆိုင်ဖြည့်ရှင်းလိုက်တာဒါနဲ့ပတ်သက်လို့เนาะဒီ
အရင်ဆုံးပေါ့နော်ဘာစတာလဲဆိုရင်ဒီတိမှုဖွံ့ဖြိုးခြင်းအတွက်ဘာစတာလဲဆိုတော့ schema လို့ခေါ်တဲ့ဒီပထမအဦးဆုံးပေါ့နော်ဒီ content of thought ပေါ့စဉ်းစားခြင်းမှာပါရှိတဲ့ content ပါရှိချက်ပေါ့အဲ့ဒီပါရှိချက်ကဘယ်ဟာအရင်ဆုံးစလာလဲဆိုတော့ပတ်ဝန်းကျင်ကနေအရင်ဆုံးစလာတာအဲ့ဒီပတ်ဝန်းကျင်ကစလာတာကိုနောက်ပိုင်းမှာဝင်လာတဲ့နော်အော် information ပေါ့နောက်ပိုင်းလာတဲ့သတင်းအချက်အလက်တွေကိုသူ adapt လုပ်သွားတယ်စောစောပြောဆို adapt assimilation လုပ်လုပ်မယ်เนาะ accommodation လုပ်ဆိုမယ် adjust လုပ်သွား adaptation เนาะညှိယူပြီးတော့သူကသွားတာဖြစ်ပါတယ်ဒီမှာပို့ပြီးတော့ရှင်းလင်းအောင် information အစ်တစ်ခုလာပြီးဆိုတော့เนาะသတင်းအချက်လက်သူပတ်ဝန်းကျင်မှာသူနေတယ်ကလေးတယောက်ကသူသတင်းအချက်လက်တစ်ခုကိုသူရလိုက်တယ်အဲ့ဒီသတင်းအချက်ကိုသူရလို့ရှိရင်ငကိုလေးကရှိပြီးသားနော်ငကိုတွေအဲ့မှာ schema လို့ခေါ်တဲ့ cognitive structure တိမှုအဆောက်အုံကြီးဖြစ်ပေါ်လာပါတယ်တိမှုအဆောက်အုံနော်ပထမဦးဆုံး new information တစ်ခုလာတယ်နော်အစ်စ်တော့သတင်းအချက်လက်တစ်ခုလာတယ်အဲ့ဒီဟာကို तू က cognitive structure လို့ခေါ်တဲ့တိမှုအဆောက်အုံအနေနဲ့ तू ကသူ့တနည်းအားဖြင့်တော့ schema လို့ခေါ်တယ်တိမှုအဆောက်အုံဖြစ်သွားတယ်အဲ့ဒီတိမှုအဆောက်အုံ assimilation လုပ်မလားနော်လိုက်ရောပြီးတော့တင်းတင်းပေါင်းဆက်ကြည့်မလားဒါမှမဟုတ်ရင်လိုက်ရောပြောင်းလဲမလားအဲ့လိုနဲ့ तू က cognitive development ကဖြစ်ပေါ်လာတယ်လို့ပြောပါတယ်ဥပမာလေးကြည့်ရအောင်နော်ပထမအဦးဆုံး schema ဆိုတာပါလေ schema ဆိုတာကတော့အသိအခြေခံအကျဆုံးဖြစ်တဲ့ knowledge ပဲနော်လူတယောက်မှာအခြေခံအကျဆုံးဖြစ်တဲ့ knowledge ကပါလာပြီးသားသူ့ကို schema လို့ခေါ်တယ် तू ကကြတော့ဒီပတ်ဝန်းကျင်မှာရှိတဲ့နော်အတွေ့အကြုံတွေအားလုံးရဲ့အခြေခံကြတာဥပမာဆိုတော့ assimilation ကစောစောပြောတဲ့ဟာပဲပေါ့နော် assimilation ကလား alignment ပြုတယ်ပထမအဦးဆုံးဝင်လာတဲ့သတင်းအချက်အလက်တစ်ခုကိုကိုကပြောင်းလဲကြည့်လိုက်တယ်နော်လက်ခံကြည့်လိုက်တယ် sorry လက်ခံကြည့်လိုက်လက်ခံလိုက်လို့ကိုမှရှိပြီးသားစောစောပြောတဲ့ schema နဲ့နော်စောစောပြောခဲ့တဲ့လက်ရှိနော်ရှိပြီးသားပေါ့နော် basic knowledge ofBasic units of knowledge ကရှိပြီးသားအဲ့ဒီဟာနဲ့ तू ချိန်ထိုးကြည့်လိုက်တယ်ချိန်ထိုးကြည့်တဲ့အခါမှာ तू လက်ခံနိုင်တယ်ဟုတ်တယ်ဝင်လို့ရတယ်ဆိုရင် तू ကအဲ့ဒီထဲကိုတွင်းလိုက်မယ် alignment ပြုလိုက်တယ်เนาะ alignment ပြုဒါမှမဟုတ်ရင်မဟုတ်ဘူးเนาะ alignment ပြုကြည့်လို့မရဘူးဆောစောပြောခဲ့တဲ့ဥပမာပဲဖားဥပမာလို့ပေါ့เนาะဆိုတော့ alignment ပြုကြည့်လို့မရဘူးဒါဆိုလို့ရှင်ကြီးရှိပြီးသား structure ကြီးကိုကျမတို့ကပြောင်းလဲပလိုက်မယ် restructuring ပြန်လဲတည်ဆောက်မယ်နော်ဒီ mental organization ကိုပေါ့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာဖွဲ့စည်းထားတာကြီးကိုအဲ့ structure ကြီးကိုကျမတို့ကပြောင်းလဲပလိုက်မယ်ဒီမှာဥပမာလေးတစ်ခုကြည့်အောင်နော်ဒါလေးနဲ့ဆိုရင်ရှင်းသွားပါလိမ့်မယ်ဆိုတော့ခလေးဟိုဒီ information schema နော် schema တစ်ခုငကိုလေးကသူ့မှာ schema တစ်ခုရှိတယ်ဘာလဲဆိုတော့ခလေးဟာ note တိုက်ရင်စုပ်ယူပြီးတော့မျိုးချတတ်တယ်ဆိုတော့ schema သူ့မှာရှိတယ်ဒါကမွေးလုံးလေးကနော်မွေးစမှာစပြီးတော့ तू ကနှုတ်ဆုတ်ကြည့်တယ်အဲ့ဒါအဲ့ဒီဟာအခြေခံသူ့ရဲ့ unit တစ်ခုပေါ့သူ့ရဲ့ basic units of knowledge ပေါ့နော် basic သူ့ရဲ့အခြေခံစုပ်ယူမျိုးချတတ်တယ်ဆိုရယ် schema ရှိတယ်အဲ့တော့အမေကသူ့နှုတ်ကိုတိုက်တယ်အဲ့တော့ तू ကစုပ်ယူတယ်မျိုးချတယ်အဲငကိုရှိပြီးသား schema ပေါ်မှာ तू ကalignment ပြုတ်သွားပေါ့နော် alignment ပြီးငကိုတွေကသူ့မှာရှိတဲ့ဒီ no ဆိုတတ်တယ်ဆိုတဲ့ဟာငကိုလေးက basic unit ကရှိပြီးသားနောက်တစ်ခါကျတော့သူ့ကို no ဘူးနဲ့ရေတိုက်တယ်ဆိုတော့ no ဘူးနဲ့ရေတိုက်တဲ့အခါမှာသူရှိပြီးသား schema ကိုနဲ့လက်ခံကြည့်လိုက်တယ်သူက no ဘူးနဲ့ရေတိုက်တဲ့အခါမှာ no ဘူးကိုစုပ်ကြည့်တယ်ရေကိုတောက်ကြည့်တော့မျိုးချလို့ရလားလို့သူစဉ်းစားလိုက်တဲ့အခါမှာမျိုးချလို့ရတယ်တိတ်အဆင်မပြေတာမရှိဘူးအဲ့ဒီအခါမှာခလေးကနဘူးကိုတောက်တယ်စုပ်ယူတယ်မျိုးချလိုက်တယ်အဲ့တော့ alignment ပြုပေးတာเนาะ alignment ရှိတဲ့ schema ကစုပ်ယူမျိုးချတယ်ဆိုတော့ schema ကို alignment ပြုပေးလိုက်တယ်နဘူးနဲ့တိုက်တယ်သူကစုပ်ယူမျိုးချတာမျိုးဖြစ်ပါတယ်ဒါကို assimilation လို့ခေါ်တယ်နောက်တစ်ခုကတော့ဒါမှမဟုတ်ရင်ကလေးတယောက်ကိုကျမတို့ကဟလာသူ့မှာငကိုရှိတာစုပ်ယူမျိုးချတတ်တဲ့ schema စောစောဟာရှိတယ်အမင်းတို့ကိုတိုက်ရင်စုပ်ယူမျိုးချတယ်ဒါမဲ့သူ့ငန်နေတဲ့စားငန်ကြီးတစ်ခုကိုနှုတ်ဘူးလက်ထည့်ပြီးတိုက်လိုက်တယ်။တိုက်ခဲ့တဲ့အခါမှာခလေးကလိုက်ရောကြည့်တယ်၊စုပ်ကြည့်တယ်။အဆင်မပြေဘူး။အဆင်မပြေတဲ့အခါမှာ तू ကထွေးထုတ်လိုက်တယ်။လိုက်ရောကြည့်တယ်။မရတဲ့တကြောင်သူ့ရဲ့ schema ကို तू ကပြောင်းလဲလိုက်တယ်။ထွေးထုတ်ပလိုက်တယ်။ညုံမချတော့ဘူး။အဲ့ဒါကို accommodation လို့ခေါ်ပါတယ်။
ဟုတ်ပြီနော်အဲ့ဒီခါကျတော့ကျမတို့က sorry အဲ့ဒီခါကျတော့ဒီဘဝတစ်ချောက်လုံးမှာပေါ့နော်ကျမဟို thinking development ဖြစ်တာဟာ adaptation လို့ခေါ်တဲ့နှိယူသွားတာဘယ်အခြေအနေနဲ့တွေ့တွေ့ information စီကအများတန်းဝင်နေတာလေနော်သတင်းအချက်အလက်တွေကအများတန်းပတ်ဝန်းကျင်မှာရှိတယ်အာယုံခံ၅ပါးနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကအများတန်းဝင်နေတဲ့ခါကျတော့လိုက်ရောကြည့်လိုက်တယ်လိုက်ရောကြည့်လို့ရှိရင်လိုက်ရောလို့ရှိရင်လက်ခံထိုင်ရင်လိုက်ရောကြည့်လိုက်တယ်ဟိုအလိုက်တင်ပြုတ်ကြည့်လိုက်တယ်အလိုက်တင်ပြုတ်ပြီးတော့ဒီတိုင်းဆောင်ရလိုက်တယ်လိုက်ရောလို့မရဘူးဆိုရင်ပြောင်းလဲပြစ်လိုက်တယ်ဆို accommodation နဲ့ assimilation ဒီဖြစ်စဉ်နှစ်ရက်နဲ့ကျွန်တော်တို့ကတဖြည်းဖြည်းနဲ့ဟို adaptation လုပ်သွားတာပေါ့တစ်ဆင့်တစ်ဆင့်တစ်ဆင့်နဲ့ adaptation လုပ်သွားတာအဲ့လို adaptation လုပ်ရင်းရနေပြီးတော့သိမှုတွေကဖွံ့ဖြိုးလာတယ်လို့ဒီပြည့်ကြီးကဆိုပါတယ်နော်ပြည့်ကြီးတင်ပြခဲ့တာဖြစ်ပါတယ်ဆိုပြည့်ကြီးကဘာပြောလဲဆိုတော့ပြည့်ကြီးက cognitive development မှာ stages တွေရှိတယ်တဲ့၄ဆင့်ရှိတယ်တဲ့ပထမအဆုံးအဆင့်ကတော့မွေးစနေနှစ်နှစ်အရွယ်မှာ sensory motor stage လို့ပြောပါတယ်နောက်ဒုတိယကတော့ဒုတိယအဆင့်ကတော့ဘာလဲဆိုတော့ stage 2ကတော့နှစ်နှစ်ကနေ9နှစ်အထိ pre operational stage လို့ပြောပါတယ်နောက်9နှစ်ကနေ17နှစ်အထိကတော့concrete operational stage လို့ပြောပါတယ်เนาะနောက်တစ်ခုကတော့ adolescence adulthood မှာတော့ formal operational stage လို့ပြောပါတယ်ဆိုတော့ sensory motor stage ကိုကြည့်ရအောင်ကျွန်တော်တို့ sensory motor stage မှာတော့မွေးစားကနေနှစ်နှစ်မွေးစားကနေနှစ်နှစ်မှာ sensory motor stage ဖြစ်ပါတယ်ဆိုတော့ sensory motor stage ဆိုတော့ sensory အာယုံခံလှုပ်ရှားမှုအာယုံခံကြည့်တယ်သူမြင်တဲ့အရာဝတ္ထုလေးတွေကိုသူလိုက်ကြည့်တယ်နော်လှုပ်ရှားကြည့်တယ်ဒီအရာဝတ္ထုတွေကိုသူလိုက်ပြီးတော့ဂိုင်ကြည့်တယ်နော်ဂိုင်ကြည့်တယ်ဒီမြင်တာနဲ့လှုပ်ရှားကြည့်တယ်လှုပ်ရှားပြီးတော့လိုက်ပါဂိုင်နော်ဂိုင်ကြည့်တယ်ထိကြည့်တယ်လှုပ်ရှားကြည့်တယ်နော်အဲ့ဒီအစဉ်ပေါ့ဒီနှစ်ခုကိုဘယ်ညီအောင်သူဆောင်ရွက်ပါတယ်နော်တဖြည်းဖြည်းနဲ့သူမြင်တယ်မြင်တာကိုသူဂိုင်တတ်ပါတယ်နော်အဲ့ဒီအရွယ်မှာတော့နော်6လလောက်အထိပေါ့သူကသူ့ရဲ့ schema ပေါ့သူ့ရဲ့ဒီအိုဆော့ဆော့ကပြောခဲ့တဲ့ knowledge ပေါ့ basic units of knowledge ကဘာရှိလဲဆိုတော့ object permanence အရာဝတ္ထုရဲ့တည်မြဲခြင်းဟာရှိနေတယ်ဆိုတာ तू မသိပါဘူးเนาะအဲ့ဒီအရွယ်မှာเนาะ तू ကအရာဝတ္ထုတွေက तू မျက်စိရှေ့မှာရှိတာကိုပဲ तू ရှိတယ်လို့ထင်တယ်မျက်စိရှေ့ကနေကွယ်သွားရင် तू ရှိတယ်လို့မသိပါဘူးဆိုတော့ဥမာကလေးတယောက်ဟာ तू မျက်စိရှေ့မှာအယုတ်ကလေးရှိတယ်6လလောက်အရွယ်ကလေးတယောက် तू အယုတ်ကလေးကို तू ကြည့်တယ်သူအယုတ်ကလေးကိုသူမျက်စိနဲ့မြင်တယ်ပြီးသူအယုတ်ကလေးကိုသူလှမ်းဆွဲမယ်เนาะအာယုံခံလှုပ်ရှားမှုအဆင့်တွေကဒီမှာစပြီးတော့ဆောင်ရွက်နေပါတယ်ဒါပေမဲ့အဲ့ဒီအယုတ်ကလေးကိုကျမတို့ကသူမျက်စိကနေကျမတို့ကတစ်ခုခုเนาะကပြားတစ်ခုခုနဲ့ကာလိုက်တယ်ဆိုတော့အဲ့ဒီအယုတ်ကလေးကသူ့ရဲ့မြင်တဲ့မျက်စိမြင်ခွင်းရဲ့နောက်ွယ်ကိုရောက်သွားတာကိုနောက်ွယ်မှာဒီအယုတ်ကလေးရှိတယ်ဆိုတာ तू မသိပါဘူးဘာကြောင့်လဲဆိုတော့ तू ကအရာဝတ္ထုတွေကတည်မြဲနေတယ်သူမျက်စိရှေ့မဟုတ်ရင်လေအဲ့ဒီအနေအမှာရှိရဲဆိုတာကို तू မစဉ်းစားတတ်သေးပါဘူးเนาะမစဉ်းစားတတ်သေးပါဘူးနောက် pre operational stage ကျတော့နှစ်ကနေ9နှစ်အရွယ်ပေါ့เนาะကြိုတင်လှုပ်ဆောင်မှုအစဉ်ကြိုတင်လှုပ်ဆောင်မှုအစဉ်ကလှုပ်ဆောင်နိုင်မဲ့เนาะလှုပ်ဆောင်နိုင်မဲ့ operation ပေါ့เนาะလှုပ်ဆောင်နိုင်တဲ့ဟာတွေအတွက်ကြိုတင်ဆောင်ရွက်တဲ့အစဉ်တွေပေါ့เนาะကြိုတင်ဆောင်ရွက်တဲ့အစဉ်တွေဖြစ်ပါတယ် pre operational stage ပါso pre operational stage မှာကြတော့ तू อ่ะ object permanence ပါဆောစောကပြောခဲ့တယ်အရာဝတ္ထုတွေကတည်မြဲနေတယ်ဆိုတာကို तू อ่ะတိဆောက်တာအဲ့ဒီမှာ तू อ่ะအရာဝတ္ထုတွေကလည်းသူ့မျက်ွယ်ရောက်သွားရင်ဒီအနောက်မှာရှိနေတယ်ဆိုတာ तू อ่ะဒီအစ်စ်ထက်ဆောစောကပြောခဲ့တယ်ဟာလာ sensory motor ထက်တစ်စစ်မြင့်သွားတဲ့အခါမှာအဲ့ဒီဟာကို तू อ่ะတိဆောက်နေပြီအရာဝတ္ထုတွေကတည်မြဲတယ်ဒါတွေကိုဘယ်ချက်အထိ तू ထက်လာမလဲဆိုတော့တဖြည်းဖြည်းနဲ့ဒီ abstract ပေါ့နော်ဟိုဝတ္ထုမဲ့စင်ကြီးစင်ဖြစ်ရပေါ့နော် abstract စိတ်ကူးထဲမှာနော်အရာဝတ္ထုမရှိဘဲနဲ့စဉ်းစားတိုင်းနဲ့စိတ်ဖြစ်စဉ်တွေနော် abstract mental processes အနေနဲ့ तू ဟာဖွံ့ဖြိုးလာဖို့အတွက်ဆွဲပြီးတော့ तू ဟာဆောင်ရွက်တဲ့အဆင့်ဖြစ်ပါတယ်နှစ်နှစ်ကနေ9နှစ်အတွင်းမှာဒါပေမဲ့အဲ့ဒီမှာဘာသိဖို့လိုလဲဆိုတော့အရာဝတ္ထုရဲ့ dread တွေအလေးချိန်တွေအလျားတွေအနံ့တွေဒါတွေဟာမပြောင်းလဲဘူးเนาะမပြောင်းလဲသွားဘူးเนาะတည်ရှိနေတယ်တည်မြဲနေတယ်ဆိုတာကိုတော့ကလေးတွေကအရွယ်ငယ်ရင်ဒီအစ်စ်မှာမသိသေးပါဘူးအဲ့ဒါကိုကျွန်တော်တို့က conservation เนาะတည်မြဲခြင်းလို့ခေါ်ပါတယ်
So, Timiazini, she is ra, Kaliamati, Ubama, Santa Mutacuma, Nani, a Kalitiago, Jamarua, the Shulong Nalong, not Redu Shulong Nalong, Piali Bar. So, Dikalu, Piali de Gama, T Shulong Nalonga, Behaga, Gi the Lay, so you do a the whip, Beha Lile, Beha Chile, a to do Vela or me, do a the Chachi Bare, Girakama, Aloma, a to do ways around to theatre, a to do pay, look Pivali. Tapi macam tu sih mabe, cemarua, ari jawab tu, long terlong apa, no, bod di sian long terlong cemarua, lainnya pibio, jero, lainnya balik dah, lainnya dia kama, tak kuat, si dua balik, si dua ni kama, kalau milai balik, pihaga, poci le, tina kuat, aturu bela, sura kama, kalau ya, mahupu, si tua lari ha, poci balik, lupa lah. Sebab, eh, kalau apa mesti ulas lor, ayah waktu ni terjadi, no, lecet ni ha, pengdaran piang le tua bi melu le, timian ni ulas lor, diuak kalau dia mesti dewa, no, diuak kalau dia mesti dewa. Kecam mulu concrete operational stage pon, no, dressi, dressi mahwe dah timian ulas lor, konyen ni seni ni ayuak laut jam mahwe concrete operational stage jam mahwe. Tisinya ini apa sebab? Nah, kalau concrete operational stage macam atau clear ya, no, the conservation sudah tiada. Timnya cembo, ayah itu dia timnya cembo tiada. Piang le tua ini le, piang le 9 days sudah terus tiada. No, classification si turario le terus presida pada, biar logical reasoning boh, yaitu jaja senja senyap 9 hari le di UMA sate biar sepolara tu ya pada. So di mana conservation si labi sura keliti aku cuma ruah umah suara kau nak kuat macam je terhalai di kau nak kuat je atau dua rasa atau dua tu kau dah objang terlai de di kau ni hala objang ni tua de atau dua rasa hok de dah si tua lo di sana jauh tua lah di dia dia no dah atau dua objang lewu pengdaran dah objang le tua de no jauh tu ye lezat objang lewu no jauh tu jauh objang le jauh tu ye timnya sini ha. Macam ni aku serah u, terus naale lah. Volume ni am macam ni aku bawa, dari u terus naale lah. Elah naale lah mah conservation bawa, pelar le kelir naale. Conservation mesti dia kelir, macam ni tu lah u terus nam le bawa. No, terus kelir sendiri. Pengdaran macam ni tu aja, macam ni entah apa terus jodoh terus cepat. So, ini yang sold out jadi kajar orang mah concrete itu tu nale de pengdaran ni uji bio, berpengdaran ni perlu awen aw tu sambil hamil surali uti bar. Formal operational stage jadi orang tu drum make, no drum make senza jadi. Abstract thinking si tu jadi formal operational stage macam jadi. Oh, setia ni bounded de, note de, segan de, senza de, hypothesis lo kau jadi, tu sahaja tu tu lo cuka de, senjen senza jadi lah, dah asyik nyenso. Asyik lima apa sebabnya? Yang formal operational stage macam apa? Di formulate hypothesis apa? Nah sendiri cianya tu lah. Problem tu kuo, PC macam ni abstractly apa? Tu drum macam apa? Sektema, sekuriti macam apa? Tu senjata apa? Di sini yang ke macam ni macam apa? Concrete tu yang senjata ni. Umat semua tu, tu yang macam apa? Di kalau kelam sebab nanti yang jual ni bari ni ada jenis yang kah malah dari o penyanyi sebenarnya seni ni ni dari tabi atau jenis yang cara tu bari, umat sebab orang la kerja tunggu rambo no dah rambo, alam macam umat apa ni bari tu macam ni apa yang belau le, pantepun apa yang belau le, sejak kerja ni apa yang dah bau. Tiada pawai, tiada lupa juga. Empat jam aku pada. Air atau maruah, konkrit bah. Pan ini pun piame, dia pan ini pun piame. Pan depan, pan depan. Di mana jangan pan pan depan le, tunggu. Mienya kama terus tiba le, mienya terus setia. Mampang depan. Tapi formal operational stage macam lo setia ni biro. Alu, sambil dalam bahre, no problem solving loh naik mahre. Mathematical problem siulah terus di caca senza dalam bahre. So, the formal operational stage macam or, no abstract principle si, drama movie pun, no segul segtema, cinta ni dia movie, no dengan physical references si mesiu, jauh insan ya, koka movie mesi benda ko, terus adolescent si ya, senja senjena ini nampar eh, ras sem ni ni, no asen leh ti,
ွင့်ပြိုးလာတာဖြစ်ပါတယ်။ဆရာမလို့ဖီအကြီးကဘာပြောလဲဆိုတော့အစ်စ်နေဖွင့်ပြိုးလာကတော့တဲ့เนาะသူပြောထားတဲ့အတိုင်းဥမာမွေးစားနေနှစ်နှစ်နော်နှစ်နှစ်ကနေ9နှစ်9နှစ်ကနေ17နှစ်နော်အသက်အရွယ်နဲ့ adolescent ဒီလိုမျိုး sensory motor နော် preoperational concrete former ဒီလိုမျိုးဟာဒီလိုအသက်အရွယ်တွေမှာဖွင့်ပြိုးတယ်လို့ဆိုပေမဲ့လို့တကယ်တကယ်မှာတော့ sequence ကတော့ဒီတိုင်းပဲ sensory motor ပြီးတော့မှကျမတို့က preoperational stage ကိုရောက်ပါတယ်စဉ်းစားခြင်းမှာ preoperational stage ရောက်ပြီးတော့မှ concrete operational stage ကိုရောက်ပါတယ်concrete operational stage ပြီးတော့မှ formal operational stage ကိုရောက်ပါတယ်။ဒါပေမဲ့မွေးစားနေနှစ်နှစ်ဟာ sensory motor လို့ပြောတယ်เนาะ။နှစ်နှစ်ကနေ9နှစ်က preoperational လို့ပြောတယ်။9နှစ်ကနေ17နှစ်က concrete operational လို့ပြောပြီးတော့ adolescence adulthood ကြီးကတော့ formal operational ကိုရောက်တယ်လို့ပြောတာဟာဒီ sequence အတိုင်းတော့သွားတယ်သို့တော်လည်းအသက်ကတော့ဟုတ်ချင်မှဟုတ်ပါလိမ့်မယ်เนาะ။တချို့ကနည်းနည်းလေးဟိုဒီအသက်အရွယ်ပေါင်ထက်နည်းနည်းလေးစောပြီးတော့လဲ pre operational stage ကိုရောက်နိုင်ပါတယ်เนาะ pre ခုနှစ်နှစ်တက်စောပြီးတော့လဲเนาะခုနှစ်နှစ်တက်စောပြီးတော့လဲ concrete operational ကိုရောက်နိုင်ပါတယ် adolescent မတိုင်ခင်လာ73နှစ်လောက်မှာလဲ formal operational ကိုရောက်နိုင်ပါတယ်ဒါပေမဲ့ဒီဒါပေမဲ့လို့ဒီအစ်စ်အတိုင်းကတော့သွားတယ် rate နဲ့เนาะနှုံးသားတွေပေါ့เนาะနှုံးသားတွေနဲ့အသက်အရွယ်ကတော့နည်းနည်းလေး variationရှိခြင်းရှိနိုင်ပါတယ်ဒါပေမဲ့အဆင့်ကတော့မကျော်ဘူးဒီဒေးစစ်အတိုင်းကိုဖွင့်ပြရမှာဖြစ်တယ်လို့ဂျင်းပီရဲ့ကြီးကပြောခဲ့ပါတယ်ဒါကြောင့်မလို့ဒါကို all people progress through these stages in the same sequence ပဲဒီ same sequence အတိုင်းနဲ့သွားတယ်ဒါပေမဲ့ speed နော်အမြန်မြန်လာတဲ့ဒီ progression ကြီးကတယောက်နဲ့တယောက်တော့မတူဘူးတယောက်ကပို့ပြီးတော့တိုင်တာမယ်တယောက်ကပို့ပြီးနောက်ကျရင်လည်းနောက်ကျနိုင်ပါတယ်ဒါပေမဲ့ဒီအဆင့်အတိုင်းတော့ဖွင့်ပြကြပါတယ်လို့ဖီအကြီးကတင်ပြခဲ့တာဖြစ်ပါတယ်ဆိုအခုဆိုလို့ရှိတော့ cognitive development နဲ့ပတ်သက်ပြီးတော့တော်တော်လေးတည်သွားပြီလို့ထင်ပါတယ်เนาะ cognitive development မှာ development of thinking เนาะ development language development နှစ်ခုအကြောင်းကိုเนาะအရေးကြီးတဲ့ဒီအချက်နှစ်ချက်ကိုတင်ပြခဲ့တာဖြစ်ပါတယ်ရှင်CIFAM, caring for well-being.